လောင်းကစားရုံဝန်ထမ်းတွေကရန်ညံကိုဝိုင်းပြီးအားပေးကြပေမဲ့သူတို့ရဲ့စိတ်ရင်းကတော့ထင်ထားတာထက်ပိုပြီးရုံမာကောက်ကျစ်လာပါတယ်တကယ်တော့သူတို့ကစားနေတဲ့ကစားနေဟာအရှိအာရှဒေသမှာအလွန်ခေတ်စားတဲ့အန်စာတုံးကြီးရဲ့ကစားနေဖြစ်ပါတယ်အန်စာတုံးတွေရဲ့ရဲလန်းစုစုပေါင်းပေါ်မူတည်ပြီးအကြည့်တို့မဟုတ်အငြိဆိုးပြီးတက်မတ်တာဖြစ်ပြီးနှစ်ဖက်စလုံးရဲ့ပေါက်ကျေးကတော့အတူတူပါပဲဝန်ထမ်းကရန်ညံကိုကြည့်ပြီးခင်လေအစွမ်းကုန်စူးစမ်းခဲ့ပေမဲ့ရှုံးသွားပြီးကြလို့ပြောလိုက်ပါတယ်ရန်ညံကတော့ဘာမှစိတ်မဝင်စားတဲ့ပုံစံနဲ့ဗိုက်စာလို့ပြန်တော့မယ်လို့ပြောပါတယ်ဒါပေမဲ့ဝန်ထမ်းကရန်ညံကိုပြန်ခွင့်ပြုပဲသူတို့စီမှာတင်ရှိနေတဲ့အကျွေးကိုအရင်ဆက်ရမယ်လို့တားဆီးလိုက်ပါတော့တယ်ရန်ညံကလုံယွမ်းရှာဆဆုပ်သွားပြီးနာကမင်းတို့စီမှာအလုံးကအကျွေးတင်သွားလို့လေလို့ပြန်မေးပါတယ်အဲ့ဒီအခါဝန်ထမ်းကခုနကရန်ညံကစားခဲ့တဲ့တင်ကားပြားနှစ်ပြားဟာသူတို့စီကနေချေယူခဲ့တာဖြစ်လို့အဲ့ဒီအတွက်ဗိုက်ဆန်အရင်ပေးရမယ်လို့ဆိုပါတယ်ရန်ညံကဒါကလောင်းကစားရုံကနေအလကားအခန္ဓာလို့မင်းပဲစိုးစိုးပြောခဲ့တယ်လေလို့ပြန်တီးပေးလိုက်ပါတယ်ဒါပေမဲ့ဝန်ထမ်းကကန့်ကွက်ပြီးလောင်းကစားရုံမှာဘာမှအလကားမရဘူးလို့ဆိုကရုံမာစွာပြုံးလိုက်ပါတယ်တင်ကားတစ်ပြားကိုရွှေတင်ကား100တန်မိုးရှိပြီးဝန်ဆောင်ကရီနဲ့ပါပေါင်းလို့ရင်ရန်ညံအနေနဲ့စုစုပေါင်းရွှေတင်ကားနှစ်ပြားအတွက်နားဆဲပေးရမယ်လို့ညာဖြန်းပါတော့တယ်ပြီးတော့ရန်ညံမှာပိုက်ဆံလုံးလောက်မပါရင်သူ့ရဲ့အစေခံမလေးကိုအကောင်ဖြစ်ထားခဲ့လို့ရတယ်လို့ပါရန်ညံဆိုင်ပြောလာပါတယ်အဲ့ဒီအချိန်မှာပဲလီလီယန်ကကြားရဲကဖြစ်ပြောပြီးဘာစပိတ်ထားစမင်းကလူလိမ်ပဲလို့ဝန်ထမ်းကိုအော်လိုက်ပါတယ်ပြီးတော့ရန်ညံပဲလေပြီးခင်လေအဲ့ဒီလူလိမ်ပြောတာကိုမြုံပါနဲ့ဒီကစားတင်ကားပြားကတပြားကိုငွေတင်ကားတပြားပဲတနာပါလို့အမှန်အတိုင်းဖွင့်ချလိုက်ပါတယ်ဒါကိုကြတော့ဝန်ထမ်းကသူ့ရဲ့အကွက်ကိုဖျက်ဆီးလိုက်တဲ့လီလီယန်ကိုဒေါ်ထွက်သွားပြီးဒီကောင်မလေးကိုရိုက်ဆန်းလို့လူမွိုက်တွေကိုအမင်းပေးဖို့လုပ်ပါတယ်ဒါပေမဲ့သူစကားတော့မဆုံးသေးခင်မှာပဲရန်ညံရဲ့ပြင်းထန်လာတဲ့လက်တီးချက်အဲ့ဒီဝန်ထမ်းရဲ့မျက်နှာစီဝုန်းခနဲ့ရောက်ရှိသွားပြီးလွင်းထွက်သွားပါတော့တယ်ရန်ညံဟာတည်ငြိမ်ပြီးစကန်ကြနဲ့မမမရက်လိုက်ရင်မင်းကိုဘယ်သူကစကားပြောခွင့်ပြုလို့လဲလို့အေးဆက်နဲ့မေးလိုက်ပါတယ်ထို့နောက်သူပဝင်းကျင်ကိုဝေးကြည့်လိုက်တဲ့အခါတခြားလောင်းစားသမားတွေကတော့သူတို့နိုင်မှုအတွက်ပဲအာယုံဆိုင်နေကြပြီးဘာမှမဖြစ်လို့ကစားမြေကစားနေကြတာကိုတွေ့ရပါတယ်တိုးတော်လဲရန်ညံရဲ့ဒီလှူရှားမှုဟာမတင်တာတော့မဟုတ်ခဲ့ပါဘူးရန်ညံစောင့်ရှောနေတဲ့နောက်ွယ်ကနာကြီးကြီးကတော့နောက်ဆုံးမှာရောက်ရှိလို့လာခဲ့ပါပြီအဲ့ဒီလူဘက်ကောင်းကနာလောင်းကစားရုံမှာလာပြီးတောင်းကျနေတာလေလို့အော်ဟိမေးမြန်းပြီးဖိတနာရှာတဲ့လောင်းကစားသမားတွေကိုရိုက်နှက်ဖို့သူ့ရဲ့ကိုရန်တော်တွေကိုအမိန်ပေးလိုက်ပါတယ်သူ့ရဲ့တပေတွေကအမင်းအတိုင်းလိုက်ရိုက်နေချိန်မှာသူကဘေးကနေကြည့်နေတဲ့တခြားလောင်းကစားသမားတွေကိုမင်းတို့တွေလည်းငြိမ်မနေရင်ဒီလိုဖြစ်မျိုးနဲ့ကြုံရလိမ့်မယ်လို့ချင်းချောက်လိုက်ပါတယ်။ယင်းထဲမှာတော့လီလီယန်ကသူမတာရန်ညံနဲ့လီယာကိုဒီလောင်းကစားရုံကိုခုံလာခဲ့ရင်ဒီလိုပစ်နာတွေဖြစ်လာမှာမဟုတ်ဘူးဆိုပြီးကိုအပြစ်တင်နေမိပါတယ်။ဒါပေမဲ့ရန်ညံကသူမကိုအစိုးပိုင်းတုန်းကူညီပေးခဲ့တာကိုပြန်ရွေးမိပြီးရန်ညံကိုကာဝယ်ဖို့အတွက်တတိမွေးကရှေ့ကိုတိုးထွက်လိုက်ပါတယ်ပြီးတော့သူတို့တွေခင်လေးကိုလိန်ညာမျက်ထုတ်တာကိုတမီလုံးဝခွင့်မပြုနိုင်ဘူးလို့ရဲဝံကာဝယ်ပြောဆိုလိုက်ပါတော့တယ်။ဘေးကကြည့်နေတဲ့တခြားလောင်းကစားသမားတွေကလီလီယန်ရဲ့စကားကိုကြားတော့အန်နမင်တက်သွားကြပြီးသူမအတွက်တော့ဇလန်ပြတ်သွားပြီလို့ပဲထင်လိုက်ကြပါတယ်ဘာလို့လဲဆိုတော့လောင်းကစားရုံပိုင်ရှင်ဒါဆဲလို့ကိုဒေါ်တစ်ခွက်အောင်လုပ်ပြီးကောင်းတိုင်းပြန်ထွက်သွားနိုင်တဲ့သူတယောက်မှမရှိခဲ့ဘူးလို့ပါပဲဘာဆဲလို့ကအလဲကြည့်ပြီးမင်းကနာကိုစကားနာထိုးနေတာလားလို့လီလီယန်ကိုမေးလိုက်ပေမဲ့လီလီယန်ကတော့ကြောက်မသွားပဲဒါဆဲလို့ရဲ့လောင်းကစားရုံဟာလူတွေအများကြီးရဲ့ဘဝတွေကိုဖျက်ဆီးခဲ့တာဖြစ်ကြောင်းဒေါ်တရကြီးနဲ့ဆက်ပြီးအော်ဟစ်ပြောဆိုပါတယ်ပြီးတော့သူမကိုကူညီခဲ့တဲ့စိတ်ထားကောင်းလာတဲ့သူမရဲ့အကူကြီးအစ်စ်ကိုသူတို့တွေဝိုင်းပြီးနိုင်ကျင်တာကိုဒီအတိုင်းကြည့်မနေနိုင်ဘူးလို့လဲဆိုပါတယ်။ဘာဆယ်လိုဟာဒေါ်တလေးထွက်ပြီးလီလီယန်စီကိုဦးတီလျှောက်လာတဲ့အခါသူမကတော့အရိုက်ခံရတော့မယ်ဆိုတာကိုတီတီကြီးနဲ့ပဲငြိမ်ပြီးရက်နေရှာပါတယ်။ဒါပေမဲ့ဘာဆယ်လိုရဲ့လက်တီးချက်လီလီယန်စီမရောက်ခင်မှာပဲရိုင်းညံကဘာဆယ်လိုရဲ့လက်ကိုဖြတ်ခနဲ့လမ်းဖမ်းပြီးဓားစီလိုက်ပါတော့တယ်။အဲ့ဒီအချိန်မှာရန်ညံကသူ့ရဲ့စနစ်ကိုတုံးပြီးဘာဆယ်လိုရဲ့စွမ်းဆောင်ရည်အချက်လက်တွေကိုစစ်ဆေးကြည့်လိုက်ရအလွန်ပဲဆိုးဝါးလာတဲ့အခြေအနေကိုတွေးလိုက်ရပါတယ်အဲ့ဒီကောင်ရဲ့တိစာဆောင်တီးမှုပမာဏရေတွက်ရုံများတာဖြစ်တဲ့ဘေးရှိပြီးသူ့ရဲ့အထူးဒီစနဲ့ဘိုင်မီတွေကတော့သွေးစာမှုနဲ့ရက်စက်ကြမ်းကြုတ်မှုတွေဖြစ်နေလို့ပါပဲဘာဆယ်လိုရန်ညံဘက်ကိုလှည့်ပြီးမင်းကနာလို့ပုံလုံးနေတွေကိုသဘောမကျလို့လားလို့မေးတဲ့အခါရန်ညံကစန့်ကျင်ဘက်အနေနဲ့ပြောရရင်တော့မင်းတို့တာကိုနာတောင်သဘောကျမိသေးတယ်ဘာလို့လဲဆိုတော့ဒီကဘာမှာတမားတဲ့သူပဲအသက်ရှင်ခွင့်ရှိတာလေလို့ပြန်ပြောပါတယ်ပြီးတော့ရန်ညံကဒါကြောင့်ဒီတိုက်ပွဲမှာနိုင်တဲ့သူကပဲနောက်ဆုံးမှရေနိုင်မှာပေါ့လို့ဘာဆယ်လိုကိုပြောလိုက်ရဘာဆယ်လိုဒါကိုကြားပြီးဟာအော်ရပါတော့တယ်ရန်ညံကသူ့ကိုတကယ်ပဲစင်ခေါ်ရဲတယ်ဆိုတာကိုသူမယုံနိုင်အောင်ဖြစ်နေတာပါရန်ညံကသူ့ကိုဆက်ဆုပ်ရွံ့ရှာတဲ့အကြည့်နဲ့ကြည့်ပြီးမင်းနေနဲ့နားကဘယ်သူလဲဆိုတာတီးဖို့မလိုပါဘူးဒါပေမဲ့တခုတော့မှတ်ထားဖို့လိုလိမ့်မယ်လို့ပြောလိုက်ပါတယ်သူကလက်ခုပ်တစ်ချက်တီးလိုက်တာနဲ့တပြားနဲ့စစ်သားမြောက်များဟာလောင်းကစားရုံတွေကိုဝုန်းခနဲ့ပြေးဝင်လာကြပါတော့တယ်ရန်ညံဟာသူ့နောက်မှာအစီအီတန်းစီရဲနေတဲ့စစ်သားကြီးတွေနဲ့အတူထေဝါစတန်ကြစွာမမရက်လိုက်ပြီးလောဆယ်တော့ဒီတိုက်ပွဲမှာနာကအသာစီးရနေပြီးထင်တယ်အဲ့ဒီတော့
နောက်ဆုံးမှာရေရမဲ့သူကနာဘောလို့ဆိုလိုက်ပါတယ်အဲ့ဒီအချိန်မှာပဲအခြားတစ်ဖက်ကအိမ်တော်မှာတော့မြို့ရဲ့အရာရှိကြီးတွေအားလုံးဟာရန်ညံရောက်လာမှာကိုပြပြလေစောင့်စားနေကြပါတယ်သူတို့တွေကအများစုကရန်ညံရဲ့မျက်နှာသာပေးမှုကိုရရှိဖို့နေလက်မျိုးစုံရှာဖွေနေကြတာပါဘာဆယ်လိုရဲ့အဖေကိုဒိုင်းကလည်းရန်ညံနဲ့ရင်းနှီးတဲ့ဆက်ဆံရေးတစ်ခုတိစောက်ဖို့ပြင်ဆင်နေပေမဲ့သူ့ရဲ့တားဖြစ်သူကိုဘဝင်းကျင်မှာမတွေ့ရတဲ့အတွက်စိတ်ထဲမှာတော့အန်ဂျလိုနေပါတယ်ခိုင်အကြမှာတော့ရန်ညံဟာအစည်းအဝေးကမထဲကိုရောက်ရှိလာခဲ့ပြီးအရာရှိကြီးတွေကလည်းသူ့စီအလူအရဲ့ပြေးလာကလက်ဆောင်ပစ္စည်းတွေစက်တင်ကိုမိတ်ဆက်ကြပါတော့တယ်ရန်ညံကတော့သူတို့ကိုတာမန်ကားရှန်ကပြုံးပြလိုက်ပြီးလူစုံနေပြီးဖြစ်တဲ့အတွက်အစည်းအဝေးကိုချက်ချင်းပဲစတင်ဖို့အကြံပြုလိုက်ပါတော့တယ်အဲ့ဒီနောက်မှာတော့အလုသမားတွေကပုံဆွဲထားတဲ့ပြင်ပြကြီးတစ်ခုကိုခဲမတဲ့ဆွဲသွင်းလာကြတာကြောင့်အရာရှိကြီးတွေဟာဝေခွဲမရတဲ့အကြောင်း NM ဖြစ်သွားကြပါတယ်ရန်ညံကသူတို့ကြည့်နေတဲ့ပုံဟာရေးကားတာတစ်ခုရဲ့ပုံစံကျန်းဒီဇိုင်းဖြစ်ပြီးဒီစီမန်ကိန်းအောင်မြင်မှုအတွက်အားလုံးကဒေတာပေါ်ဝိုင်းဝန်းလှုပ်ဆောင်ကြရမယ်လို့ပြောလိုက်ပါတယ်ဒီစကားအရာရှိတွေကိုပို့ပြီးတော့တောင်မျက်စိလဲသွားစေပါတယ်ဘာလို့လဲဆိုတော့သူတို့ဟာရေကားတာဆိုတာဘာလဲဆိုတာကိုလုံးဝနားမလည်ကြလို့ပါပဲအရာရှိတယောက်ဆိုရင်ဒါကနားဖက်ဖို့လှုပ်ထားတာလားလိုတောင်ထင်မှတ်နေပါတယ်ဒါပေမဲ့ရန်ညံကစိုးရိမ်နေကြဘူးနဲ့အရာကိုအသေးစိတ်ရှင်းပြပေးမယ်လို့ဆိုပါတယ်သူကလီယာစီကနေမြေပုံကိုလမ်းယူလိုက်ပြီးအရာရှိတွေကိုအခုလိုရှင်းပြပါတော့တယ်ဒီမျိုးရဲ့ပထဝီဝင်အနေထားအရမျိုးရဲ့မြောက်ဘက်မှာရှိတဲ့မြေကြောင်နှစ်စဉ်နှစ်တိုင်းကြီးမားတဲ့ရေကြီးမှုဘေးဒဏ်ကိုအမြဲခံနေရတာဖြစ်ပါတယ်။ဒါကြောင့်အဲ့ဒီနေရာမှာရေကာတာတစ်ခုတိဆောက်လိုက်ရင်မိုးရသည်မှာရေကြီးတာကိုတားဆီးပေးနိုင်မယ့်အပြင်နွေရာသီမိုးခုန်ရေရှားတဲ့အချိန်တွေမှာလည်းစိုက်ပျိုးသီးနှံတွေအတွက်ရေသွင်းပေးနိုင်မှာဖြစ်ပါတယ်။အရာရှိကြီးတွေဟာဒါကိုကြားတော့အလွန်ပဲမင်တအန်သွားကြပါတယ်။ဘာလို့လဲဆိုတော့ဒါဟာမျိုးရဲ့ကုန်ထုတ်လုပ်မှုကိုအဆမတန်တိုးတက်လာစေမယ်။အလွန်ကောင်းမှုနဲ့အကြံဉာဏ်ကောင်းတစ်ခုဖြစ်နေလို့ပါပဲအခုမှပဲသူတို့ဟာရန်ညံဆိုတဲ့လူငယ်ဟာအထင်သေးလို့မရတဲ့အကွက်မြင်သူတယောက်ဖြစ်မှန်းစတင်ရိပ်မိလာကြပါတော့တယ်အဲ့ဒီနောက်အရာရှိတယောက်ကဒါဆိုတခင်လေးအနေနဲ့ကျွန်တော်တို့စီကနေဘာကိုလိုချင်လို့လဲခင်များလို့မေးလိုက်တဲ့အခါရန်ညံကပွင့်ပွင့်လင်းလင်းပဲငါမှရန်ပုံငွေပိုက်ဆံလိုအပ်တယ်လို့ပြောချလိုက်ပါတယ်သူဒီလိုပြောလိုက်တာနဲ့တပြိုင်နက်အရာရှိတွေအားလုံးဟာရုပ်ပြက်ဆင်းပြက်နဲ့ခေါင်းငုံသွားကြပြီးသူတို့မှာပိုက်ဆံမရှိပါဘူးဆိုပြီးညင်းကြပါတော့တယ်သူတို့ရဲ့အနောက်မှာရက်နေတဲ့ဘာဆယ်လိုရဲ့အဖေအဒရီယန်ကတော့ဒီအရာရှိတွေပိုက်ဆံလက်ကားပေးမှာမဟုတ်ဘူးရန်ရန်ဟာတကယ်ကိုနူးနေပြီးဘာမှမသိသေးတဲ့ခေါင်းလေးပဲလို့စိတ်ထဲကနေအထင်သေးနေမိပါတယ်ဒါပေမဲ့ရန်ရန်ကအရာရှိတွေကိုကြည့်ပြီးမင်းတို့တွေစင်းရဲချိုတဲ့ချင်းချောင်ဆောင်မနေကြပါနဲ့နာဒီနေ့မွန်းလွဲပိုင်းကတင်လောင်းစားယုံတစ်ခုကိုဝင်စည်းခဲ့လို့ရှူတင်က9000လောက်ရလာခဲ့ပြီးလို့ပြောလိုက်ပါတယ်ဆက်ပြီးတော့လေဒါကလောင်းစားယုံတစ်ခုတည်းရာရာနော်မျိုးနေမှာဒီလိုနေရာတွေအများကြီးကြံသေးတယ်မဟုတ်လားလို့ဆိုလိုက်ပါတယ်ဒီစကားအရာရှိတွေရဲ့အာယုံကိုချက်ချင်းဖန်ဆသွားပြီးသူဘလောင်းစားယုံကိုတွားစီလိုက်တာလေဆိုပြီးတုံလုံးကုန်ကြပါတယ်အရာရှိတွေကဒီလအတွက်လောင်းစားယုံကနေရမယ်လမ်းဝေးဝေးစုတွေဆုံးရှုံးရတော့မယ်ဆိုပြီးစိုးရင်ပူပန်သွားကြတာပါဒါပေမဲ့တေချာတာတစ်ခုကတော့မျိုးရဲမှာရှိတဲ့လောင်းစားယုံအားလုံးကိုအဒရီယန်ကပဲနောက်ွယ်ကနေဂျိုးကွင်အုပ်ချုပ်နေတာဖြစ်ပါတယ်အရာရှိတွေကတော့ရန်ညံတယောက်မစားရမတော့ရဖြစ်နာကြီးရှာမိပြီလို့ဒိတ်စိတ်ကောက်ချက်ချလိုက်ကြပါတယ်ဒီစကားကိုကြားလို့ရတဲ့အဒရီယန်ကိုယ်တိုင်လည်းအလွန်အမင်းတော့ထွက်သွားခဲ့ပါတယ်အစပိုင်းတုန်းကတော့သူကရန်ညံနဲ့ထိတ်တိုက်မြင်ဆိုင်ပဲစင်ပြေအောင်နေဖို့ပဲစိတ်ကူးထားခဲ့တာပါဒါပေမဲ့အခုတော့ရန်ညံကသူ့ရဲ့စီးပွားရေးကိုလာပြီးထိပါလိုက်ပြီးဖြစ်တာကြောင့်သူ့ကိုအပြက်ချေမုန်းပြီးဖို့စိတ်ကူးရင်လိုက်ပါတော့တယ်အဒရီယန်ကရန်ညံစီမောင်းမစွာရှောက်သွားပြီးခင်လေအခုလိုလောင်းစားယုံကိုဝင်စီးလိုက်တဲ့လောက်ရဟာနိုင်ငံတော်ရဲ့ဥပဒေတွေကိုချိုးဖောက်ရရောက်နေပါတယ်ခင်လေအနေနဲ့နိုင်ငံတော်ရဲ့ဥပဒေကိုဒီလိုမျိုးကြောင်ကြမချိုးဖောက်တင်ဘူးထင်တယ်လို့စတင်ပြီးထိတ်တိုက်ရင်ဆိုင်စင်ခေါ်လိုက်ပါတော့တယ်တခြားရရှိတွေကလည်းအဒရီယန်ရဲ့စကားကိုထောက်ခံကြပြီးရန်ညံကိုဝိုင်းပြီးဖိအားပေးပြောဆိုကြပါတယ်လောင်းစားယုံတွေဟာတရားဝင်စီးပွားရေးလုပ်ငန်းတွေဖြစ်တာကြောင့်ခင်လေးအနေနဲ့မိမိဘောဆနာလျှောက်လိုက်ပြီးစီးနှင်းလို့မရပါဘူးလို့ဆိုကြပါတယ်အဒရီယန်ကတော့ရန်ညံဟာလူတွေကိုဘလိုကန်ရရမလဲဆိုတာမသိသေးတဲ့နူးနေတဲ့လူအိုက်လေးတယောက်ပဲလို့စိတ်ထဲကနေအပိုင်တွက်ပြီးယုံကြည်နေတာပါအဲ့ဒီအခါရန်ညံကအတန်ကျဲကျဲနဲ့စကားပြောလိုက်ပြီးသူပိုက်ဆံတောင်းတုံးကတော့စင်းရဲပါတယ်ဆိုပြီးအခုမှလောင်းစားယုံတွေဘက်ကနေရှေ့နေလိုက်နေကြတယ်သူတို့ရဲ့ရှားရိုးမရှိတဲ့အပြောတွေကိုပြန်ပြီးအဆက်ခွဲလိုက်ပါတယ်ပြီးတော့အရာရှိတွေအားလုံးဒီလောင်းစားယုံတွေရဲ့အမျက်အစွန်းတွေနဲ့ဘယ်လောက်ထိပတ်သက်နေလဲဆိုတာကိုသူအကုန်တီးထားပြီးဖြစ်ကြောင်းဖွင့်ချလိုက်ပြီးနောက်ဆုံးခွင့်အရေးတစ်ခုပေးလိုက်ပါတယ်လောင်းစားယုံတွေကိုမင်းတို့ဘာသာဆွန့်လွတ်မလားဒါမှမဟုတ်နာကိုအတိုင်းပဲအတင်းကျပ်ဆုံးသက်ပေးရမလားဆိုပြီးရွေးခိုင်းလိုက်တာပါအဒရီယန်ကလည်းမလျှော့ပဲခင်လေအခုလုပ်နေတဲ့လောက်ရက်တွေကိုဂင်းကျူနယ်စားကြီးတီးသွားရင်ခင်လေအတွက်ကောင်းမှာမဟုတ်ဘူးလို့ပြန်ပြီးချင်းချောက်ပါတဲ့တခြားရရှိတွေကလည်းခင်လေးအနေနဲ့ကိုနေရာကိုတီးဖို့လိုမယ်လို့ရန်ညံကိုဝိုင်းပြီးတတိပေးကြပါတယ်တပွဲလုံးဥပဒေတွေဘာတွေနဲ့လာပြီးဆရာလုံးနေကြတာမို့ရန်ညံကအားလုံးကိုဥပဒေအကြောင်းကောင်းကောင်းကြီးတင်ပေးဖို့အတွက်စစ်သားတွေကိုအမင်းပေးကအဲ့ဒီခန်းတဲ့အရာရှိအားလုံးကိုချက်ချင်းဖမ်းဆီးထိန်းသိမ်းခိုင်းလိုက်ပါတော့တယ်
ဒါတင်မကသေးပဲရိုင်းညံကလောင်းကစားယုံကနေဖမ်းခေါ်လာတဲ့ပူရန်တော်နှစ်ယောက်ကိုရှေ့ကိုထုတ်လာဖို့အမိန့်ပေးပါတယ်အဲ့ဒီလူနှစ်ယောက်ဟာကျိုးတို့ချီနှောင်ခံထားရပြီးဒါကိုမြင်လိုက်ရတဲ့အဒရီယန်တယောက်စွန့်တုံလို့သွားရပါတယ်ဘာလို့လဲဆိုတော့အဲ့ဒီလူနှစ်ယောက်ဟာသူ့သားဘာဆယ်လိုရဲ့ဘေးနားမှာအမြဲရှိနေတဲ့လူယုံတော်ကိုရန်တော်တွေဖြစ်နေလို့ပါပဲဒါဟာတခုခုတော့အကြီးအကျယ်လွဲချော်သွားပြီဆိုတာကိုသူရိပ်မိလိုက်ပါတယ်အာညံကအဒရီယန်ကိုဒီလူနှစ်ယောက်ကိုမင်းဒီလာလို့မေးတဲ့အခါအဒရီယန်ကမတိပါဘူးလို့ညင်းဆိုပြီးဘာလို့သူ့ကိုလာမေးတာလဲလို့ပြန်မေးပါတယ်ရိုင်းညံကဘာမှစိုးရိမ်စရာမရှိပါဘူးဒီနေ့မွန်းလွဲပိုင်းကဒီကောင်နှစ်ကောင်ကနောက်ကိုလှုပ်ကြံမှုစူးစမ်းခဲ့လို့ပါပြီးတော့သူတို့နောက်ွယ်မှာဒီမျိုးကအရေးကြီးတဲ့သူတယောက်ရှိနေတယ်လို့လည်းပြောထားသေးတယ်လို့ဆိုပါတယ်ထို့နောက်ဒီအခန်းထဲမှာသူတို့ကိုမမိတဲ့သူရှိမရှိတိရအောင်ကြိုးတွေဖြတ်ပေးလိုက်ဖို့စစ်သားတွေကိုအမိန့်ပေးလိုက်ပါတယ်အရာရှိတွေအားလုံးဟာအထိတ်တလန့်ဖြစ်ကုန်ကြပါတယ်သူတို့လည်းဒီလူနှစ်ယောက်ဟာဘာဆယ်လိုရဲ့တပိတ်တွေမှန်းသိနေကြပြီးဇက်လိုက်ကိုလှုပ်ကြံမှုအထိကြံစီခဲ့တယ်ဆိုတဲ့အချက်ကအရန်ကိုကြောက်စရာကောင်းနေလို့ပါပဲဒီကောင်တွေဒါဘာစပွင့်လာရင်အဒရီယန်တော့သွားပြီလို့အရာရှိတွေကတွေးလိုက်ကြပါတယ်အဒရီယန်ကိုတိုင်လဲဒါကိုတီးတာကြောင့်ဒီကောင်တွေစကားမပြောနိုင်ခင်မှာပဲနင်တို့တွေကနေစားကြီးရဲ့သားကိုလှုပ်ကြံရဲတယ်ပေါ့ဆိုပြီးဟန်ဆောင်အော်ဟစ်ကဓားမြောင်ကိုထုတ်ပြီးအဲ့ဒီလူနှစ်ယောက်ကိုဘယ်သူမှမထားနိုင်ခင်မှာပဲရရဆက်ဆက်တပ်ဖြစ်လိုက်ပါတော့တယ်အဲ့ဒီနောက်သူကရိုင်ညံဘက်လွှဲပြီးဒေါ်သားလျှောက်စိတ်လိုက်မှန်ပါလုံးမိသွားတာဖြစ်လို့သူ့ကိုကြိုက်လို့အပြစ်ပေးနိုင်ကြောင်းအငြင်းခံတဲ့ပုံစံဟန်ဆောင်လိုက်ပါတယ်ဒါပေမဲ့ရိုင်ညံကမင်းကတကယ်ကိုအထင်ကြီးစရာကောင်းတဲ့သူပဲတရားမျှတမှုစိတ်သက်အရင်ပြင်းထန်တာပဲလို့ပြောလိုက်ပါတယ်အဒရီယန်ကလည်းသူလှုပ်တင်တာကိုလှုပ်တာပါဆိုပြီးတီငိမ့်ပဲဆက်ပြီးဟန်ဆောင်နေလိုက်ပါတယ်အဲ့ဒီအချိန်မှာပဲရိုင်ညံကကစားကွက်ကိုပြောင်းလိုက်ပြီးဒါဆိုရင်အတိကတရားခန့်စစ်ကိုခေါ်လာခဲ့ဒီအခန်းထဲမှာအဒရီယန်လိုအထင်ကြီးစရာကောင်းတဲ့မူးမတ်တွေရှိသေးလားဆိုတာနားကြည့်ရအောင်လို့စစ်သားတွေကိုအမိန့်ပေးလိုက်ပါတယ်ချက်ချင်းပဲဒါဆယ်လိုဟာနားဖေကဒီမျိုးမှာအကြီးကျယ်ဆုံးမူးမတ်ကိုလို့အော်ဟစ်ဆဲဆိုရင်အခန်းထဲကိုအတင်းဆွဲခေါ်ခြင်းခံလိုက်ရပါတယ်အဒရီယန်ဟာသူ့သားအဖမ်းခံထားရတာကိုမြင်လိုက်ရတဲ့အခါမှာပဲစိုးကဘာလို့သူ့သားကိုရှားမတွေ့တာလဲဆိုတာကိုသဘောပေါက်သွားပြီးမျက်လုံးစုံပြူးသွားရပါတော့တယ်ဘာဆယ်လိုကချန်ပီယံဘောမှာတည်ဆုံးနေတဲ့သူ့တပိတ်တွေရဲ့အလောင်းကိုမြင်တော့ရန်ညံကိုကြည့်ပြီးမင်းဘာလို့သူတို့ကိုတက်လိုက်တာလဲနာကိုလွတ်ပေးတာနဲ့မင်းကိုတေအောင်နှိမ့်ဆက်ဖြစ်မယ်လို့အော်ဟစ်ချင်းချောက်ပါတော့တယ်他ဟာရန်ညံစောင်းနေတဲ့ကွက်ထဲကိုကွက်တီဝင်လာတာပါပဲရန်ညံကမင်းကနာကိုနှိမ့်ဆက်ပြီးတက်ဖြစ်မယ်လို့ရောင်ကြကြချင်းချုံနေတာပေါ့ဟုတ်လားလို့ထောက်ပြလိုက်ပါတယ်ဘာဆယ်လိုကလည်းနာကဒီမျိုးမှာဘယ်သူမှမထီရတဲ့သူကိုမင်းတို့တေဝတာပြင်ထားတော့လို့ထက်ပြီးမောက်မစွာကြွေးကြော်ပါတယ်ရန်ညံကတဟားဟာရေမောလိုက်ပြီးမင်းကနာရီဘူးသမျှထဲမှာတတိရှိဆုံးကောင်ပဲလို့ပြောရင်းဘာဆယ်လိုရဲ့ရှေ့ကနေဘေးကိုဖယ်ပေးလိုက်ပါတယ်အဲ့ဒီအခါမှာဘာဆယ်လိုဟာသူ့ဖေအဒရီယန်အခန်းထဲမှာရှိနေတာကိုမြင်လိုက်ရပါတော့တယ်ဘာဆယ်လိုကသူ့ဖေကိုမြင်တော့ပို့ပြီးတော့တောင်းအားတသွားပြီးမင်းတို့သွားပြီးငါအနောက်မှာရှိတဲ့သူဘယ်လောက်အရှင်ဝါကြီးလဲမင်းတီသွားစေရမယ်လို့ဆက်ပြီးကြွားဝါဖို့လုပ်နေတော့မှာပဲသူ့ဖေအဒရီယန်ကဒေါ်တလေးလေးထွက်ကဘာစပိတ်ပြီးချက်ချင်းဒူးထောက်ဆန်လို့ဟင်းဟောက်ပြီးအော်စလိုက်ပါတော့တယ်ဘာဆယ်လိုဟာအလုံအမင်းအန်လမင်တက်ပြီးဝေကွဲမရဖြစ်သွားကဘာရီမာရွေးနေလို့လေအဖေဆိုပြီးသူ့ဖေကိုမေးမြန်းပါတော့တယ်ဒါပေမဲ့အဒရီယန်ကသူ့သားရဲ့စကားကိုလုံးဝဂရုမစိုက်ပဲဘာဆယ်လိုကိုချန်ပီယံဘောဒူးထောက်ချသွားအောင်အတင်းကျပ်တွန်းချလိုက်ပါတယ်အဲ့ဒီနောက်အဒရီယန်ကရန်ညံကိုကြည့်ပြီးသူ့သားဟာနေရွေးပြီးဘာမှနားမလည်သေးတဲ့အစင်ချင်းကလေးပဲဖြစ်တာကြောင့်အသက်ချမ်းသာပေးဖို့အသေးတန်စတင်လောင်းပန်ပါတော့တယ်သူ့သားရဲ့အသက်ကိုသာချမ်းသာပေးမယ်ဆိုရင်သူ့မရှိသမျှစီးစိမ်ရအားလုံးကိုရိုင်းရန်စီပုံအပ်ပေးပါမယ်လို့လည်းကတိကိုပြပါတယ်အဲ့ဒီအချိန်ကြမှာပဲဘာဆယ်လိုဟာမနေ့တုန်းကသူ့ဖေပြောခဲ့တဲ့စကားကိုဂျက်ခနဲ့ပြန်တရိယာသွားပါတယ်နေစားကြီးရဲ့တားငယ်မျိုးကိုလာလိုက်မယ်သူ့နာကိုကက်ပြီးရင်းနှီးအောင်လုပ်ဖို့အဖေဖြစ်သူကအကြံပေးခဲ့တာကိုပြန်ရွေးမိသွားတာပါတကူလုံးကြောက်တူးတုံနေတဲ့ဘာဆယ်လိုကမင်းကနေစားကြီးရဲ့တားတော်လားလို့ရန်ညံကိုမေးလိုက်ပါတော့တယ်ရန်ညံကလည်းသူ့မှာအစကတည်းကစစ်သားမြောက်များချင်ရင်ပြီးဘာလာရာကိုကြည့်ရင်အဖေကိုအစကတည်းကတိနန်သားပဲလို့ပြန်ပြီးထောက်ပြလိုက်ပါတယ်ဘာဆယ်လိုဟာချက်ချင်းပဲခေါင်းကိုချန်ပီယံနဲ့ထိအောင်ကုန်ပြီးသူအမားကြီးမာမိသွားတဲ့အတွက်ခွင့်လွှတ်ပေးဖို့ရန်ညံကိုညိုလိုတောင်းပန်ပါတော့တယ်အဒရီယန်ကလည်းသူ့သားနဲ့အတူပူးပေါင်းပြီးသူတို့မိသားစုကိုနောက်ထပ်အခွင့်အရေးတစ်ခုပေးပါဦးလို့ရန်ညံကိုဝိုင်းပြီးအနာခံပါတယ်အဒရီယန်ဟာချန်ပီယံဘောအထိဒူးထောက်ချလိုက်ပြီးသူနဲ့သူ့မိသားစုဝင်အားလုံးဟာရန်ညံအပေါ်မှာပဲအကျွေးမဲ့တိဆာဆောင်တီယိုတွေပါမယ်လို့တိဆာဆိုပါတော့တယ်အဲ့ဒီအခါရန်ညံကအဒရီယန်ကိုမတရားတဲ့နေလန်းတွေနဲ့ရှာဖွေစုဆောင်ထားတဲ့တရားမဝင်စီးစိမ်တွေအကုန်လုံးကိုအနမိုပြောလိုက်ပြီးဒါမှသာသူ့ရဲ့ဘေးကင်းမှုကိုအာမခံနိုင်မယ်လို့ဆိုပါတယ်အဒရီယန်ကလည်းခေါင်းငုံပြီးအခုလိုရှားပါတဲ့အသက်ရှင်ခွင့်အခွင့်အရေးကိုပေးတဲ့အတွက်ရန်ညံကိုအချိန်ချင်းကျေးဇူးတင်စကားဆိုပါတယ်အဲ့ဒီအချိန်မှာပဲအဒရီယန်ကတတိမွေပြီးခင်းလေအမှန်တော့ဒီမျိုးရဲ့မျိုးစားကြီးအဲလ်ဒလစ်ဟာတခင်လေးရဲ့အဖေဖြစ်သူကိုတိစားဖောက်ဖို့အတွက်ပြင်ပကအင်အားစုတွေနဲ့တိတ်ဆိတ်ဆက်သွယ်နေပါတယ်
လို့ရိုင်းညံကိုကြောင်တင်ပြလိုက်ပါတော့တယ်ဒီစကားကအခန်းထဲကျန်တဲ့အရာရှိတွေကိုပါလမ်းချစ်သွားစေပါတယ်ဘာလို့လဲဆိုတော့မျိုးစားကြီးကိုတိုင်းတာဒေါ်လန်ပုံကံမှုလုပ်ဖို့ကြံစီနေတယ်ဆိုတာကိုသူတို့မယုံနိုင်ကြလို့ပါပဲဒါပေမဲ့ရိုင်းညံကတော့လူအယောင်ဆောင်တဲ့ကစားကွက်ကိုဘားနဲ့ဆင်းလိုက်ပါတယ်သူကအက်ဒရီယန်ကိုကြည့်ပြီးဒေါ်ဒရကြီးနဲ့အော်ဟစ်လိုက်ကမင်းကိုနားကလွတ်ပေးဖို့ကတိပေးထားတာတောင်အခုလိုအတိတ်ပဲမရှိတဲ့အမိုက်စကားတွေရှောက်ပြောပြီးလူချင်းချင်းရင်တိုက်ပေးရမလားဆိုပြီးအပြင်းထန်ဂျိမ်းမောင်းလိုက်ပါတယ်ပြီးတော့ရန်ရန်ကအခုလိုအခြေမြင့်မရှိဆွဆွဲစကားပြောတဲ့အတွက်အက်ဒရီယန်နဲ့သူ့ရဲ့လူတွေကိုပါကိုမျက်ဖိဖို့စစ်သားတွေကိုချက်ချင်းအမိန်ပေးလိုက်ပါတော့တယ်ဒီအလက်အပြောင်းကအက်ဒရီယန်ကိုစွန့်တုံလို့သွားစေပေမဲ့အခြားတစ်ဖက်မှာတော့မျိုးစားကြီးအေလ်ထလစ်ကရင်ထဲကနေအလွန်ဝမ်းသာသွားပါတယ်သူကရန်ရန်ကိုဒီကောင်းကတကယ်လူအလူနပဲဘာမှရဲခေါ်နိုင်တာမဟုတ်ဘူးလို့တက်မှတ်ပြီးသင်သေးလိုက်ပါတော့တယ်ထို့နောက်မျိုးစားကြီးအေလ်ထလစ်ခါရန်ရန်စီယုံကြည်မှုအပြည့်နဲ့ရှောက်သွားပြီးရိုးရိုးသေးသေးဦးညွတ်ကကျွန်တော်မျိုးခင်လေးပေါ်လုံးဝဖြူစင်ရိုးသားစွာတိဆရှိတဲ့သူဖြစ်လို့ပုံကဲမိုးဆိုတာအိမ်မက်ထဲတောင်ဘယ်လုံးကမှမစင်စားဘူးပါဘူးလို့ဆိုပါတယ်ရန်ရန်ကတော့ရေးရေးလေးပြုံးလိုက်ပြီးနာမင်းကိုယုံကြည်ပါတယ်လို့အေလ်ထလစ်ကိုပြောလိုက်ပါတော့တယ်